လာမယ့်2025ခုနှစ်အတွင်းရွေးကောက်ပွဲပြုလုပ်သွားမှာဖြစ်တယ်လို့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကပြီးခဲ့တဲ့ဇွန်လ15ရက်နေ့မိတ်လာမြို့ကန်တော်မင်္ဂလာခန်းမမှာပြုလုပ်တဲ့နန်းစီဒီယံဝန်ထမ်းတွေမြို့ကန်တွေနဲ့တွေ့ဆုံပွဲမှာပြောဆိုခဲ့ပါတယ်။အဲဒီနောက်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလည်းနိုင်ငံရေးပါတီတွေနဲ့တွေ့ဆုံပွဲတစ်ခုကိုဩဂုတ်လ24ရက်နေ့မှာပြုလုပ်ထားခဲ့ပြီး2025ခုနှစ်နိုဝင်ဘာလအတွင်းရွေးကောက်ပွဲကျင်းပပြုလုပ်သွားမှာဖြစ်လို့ကြိုတင်ပြင်ဆင်ထားကြဖို့အတွက်တိုက်တွန်းပြောဆိုခဲ့ပါတယ်။စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲဟာအလိမ့်ညာရွေးကောက်ပွဲတစ်ခုသာဖြစ်လာမှာဖြစ်ပြီးမြန်မာနိုင်ငံရေးပြဿနာကိုဖြေရှင်းနိုင်မဲ့နည်းလမ်းတစ်ခုမဟုတ်ဘူးလို့စကိုင်းပြည်သူဖေးမကူကွန်ရက်အဖွဲ့ဝင်တဦးဖြစ်တဲ့ကိုစိုးဝင်းစွေကမျက်စိမှကိုပြောပါတယ်။မြန်မာကတော့အကြမ်းဖက်စစ်တပ်ဒီတရားမဝင်အာဏာသိမ်းစေအုပ်စုဖြစ်တဲ့အခါကျတော့သူ့အနေနဲ့ရွေးကောက်ပွဲတစ်ခုကိုဒါဥဆောင်ကျင်းပနိုင်ခွင့်မန်ဒိတ်ဆိုတာမရှိပါဘူး။မရှိဘဲနဲ့သူကသူဒါဆိုးလုတာကတော့ဘူးမှလည်းအသိမပြုမှာမဟုတ်ဘူး။ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဒီဗမာလူမျိုးပါဝင်ခြားသောတိုင်းဒေသအင်အားစုစုဖွဲ့တွေကလည်းဘယ်သူမှလက်ခံမှာမဟုတ်ပါဘူး။အကြမ်းဖက်စစ်တပ်ကိုယ်တိုင်ကနိုင်ငံရေးကနေထွက်ခွာသွားတာမျိုးပေါ့ဗျာ။ဒါမှမဟုတ်အကြမ်းဖက်စစ်တပ်ကိုဖြုတ်ချပြီးတော့ဥပဒေအရအရေးယူတာမျိုးဒါမျိုးဆောင်ရွက်နိုင်ရင်မရှိဘဲနဲ့မြန်မာပြည်ရဲ့နိုင်ငံရေးပြဿနာကပြည်လည်သွားမှာမဟုတ်ဘူး။ဆိုတဲ့အခါကျတော့ရွေးကောက်ပွဲလုပ်လေမြန်မာနိုင်ငံရေးပြဿနာကိုပြည်လည်နိုင်သလားဆိုတော့ပြည်လည်နိုင်ဖို့မရှိပါဘူး။ဆိုတော့ဒါဟာဒီပြဿနာလေကပြဿနာတစ်ခုတိုးလာရုံပဲအဖက်တင်ပါလိမ့်မယ်စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲကိုမိသည့်စနစ်နဲ့ကျင်းပပြုလုပ်မည်ဆိုတာကိုထုတ်ပေါ်ပြောဆိုခြင်းမရှိသေးပေမဲ့ရွေးကောက်ပွဲကိုတော့လုံခြုံရေးနဲ့နယ်မြေတည်ငြိမ်မှုပေါ်မူတည်ပြီးအပိုင်းလိုက်ခွဲပြီးကျင်းပသွားမှာဖြစ်တယ်လို့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံချိန်မှာပြောဆိုထားပါတယ်အညာဒေသကပြည်သူတွေအနေနဲ့နိုင်ငံရေးစနစ်အပြောင်းအလဲတစ်ခုကိုလိုချင်တယ်ဆိုပေမဲ့အာဏာရှင်ကိုသက်ဆိုးရှည်စေမဲ့စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုတော့ထောက်ခံမှာမဟုတ်ဘူးလို့ဆိုကြပါတယ်စစ်ကောင်စီအနေနဲ့မြို့ပေါ်နေရာတွေလောက်မှသာစွမှုမှုရှိတဲ့အညာဒေသမှာရွေးကောက်ပွဲကိုမဖြစ်မနေကျင်းပသွားမယ်ဆိုပါကသူတို့အတွက်အလွန်အန္တရာယ်ကျရောက်နိုင်တဲ့အနေအထားဖြစ်တယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ခေါင်းဆောင်ကိုနွေဦးကသတိပေးပြောဆိုပါတယ်ဟုတ်ကဲ့အညာဒေတာနဲ့အညာဒေတာတစ်ခုလုံးကိုချုပ်ပြီးပြောရမယ်ဆိုလို့ရှိရင်စစ်ကောင်စီနဲ့ရွေးကောက်ပွဲကိုအညာဒေတာမှာတော့လုပ်နိုင်ဖို့ဆိုတဲ့ဟာတော့တော်တော်မတွေ့နဲ့သိချာနောက်တစ်ခုကကျတော့ကျွန်တော်တို့သူတို့ကတော့သူတို့လုံးလို့ရတဲ့နေရာချင်းချင်းလေးမှာပဲလုပ်မယ်ဆိုရင်တော့သူတို့ကလည်းအန်ဒီပူများတယ်။ဘာကြောင့်ပူများလဲဆိုလို့ရှိရင်စစ်ကောင်စီကိုလက်ခံပြီးတော့ရွေးကောက်ပွဲကိုလုပ်ကျင်းပတယ်ဆိုရတာလည်းစစ်ကောင်စီနဲ့တက်တက်ဆက်နွယ်နေတဲ့သူတွေပဲစုကြုံပြီးတော့ရှိနေတဲ့နေရာတစ်ခုဖြစ်ပေါ်မှာပေါ့နော်။အဲအဲ့ဒီဟာလေးတော့ကြောင့်မလို့ကောင်းရင်ပိုင်းလေးဒီမှာပြောရမယ်ဆိုရင်တော့ဒါတော့သူတို့ကြတော့အန်ဒီပိုရှိနိုင်တဲ့ကိစ္စတစ်ခုလို့ဖြစ်သွားနိုင်တယ်လို့မြင်နိုင်ကြတာ။ဒါအပြင်ရွေးကောက်ပွဲအတွက်လိုအပ်တဲ့မဲစင်းပြုစုနိုင်ရေးအတွက်လာမယ့်နိုဝင်ဘာလ1ရက်နေ့ကစတင်ဟာလူဦးရေသကောင်စင်းကောက်ယူသွားမှာဖြစ်တယ်လို့စစ်ကောင်စီကပြောဆိုထားပါတယ်။ Special Advisory Council for Myanmar SACM ရဲ့2024ခုနှစ်အတွင်းထုတ်ပြန်ခဲ့တဲ့အစီရင်ခံစာအရစစ်ကောင်စီဟာမြန်မာတိုင်းနိုင်ငံလုံးဧရိယာရဲ့14ရာခိုင်နှုန်းကိုသာအပြည့်အဝထိန်းချုပ်ထားနိုင်တယ်လို့ဖော်ပြထားပါတယ်။ဒီလိုအခြေအနေမျိုးမှာကောက်ယူတဲ့လူဦးရေသကောင်စင်းဟာဘလို့မှမှန်ကန်စရာအကြောင်းမရှိဘူးလို့လက်နက်ကိုင်အဖွဲ့အစည်းတွေနဲ့အရက်ဖတ်အဖွဲ့အစည်းတွေကတညီတကြွတည်းပြောဆိုထားကြပါတယ်ခင်ဗျာ။လူ့သောမီဒီယာကိုဆက်လက်ရည်တည်နိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizima TV YouTube Channel မှာမြန်မာဝင်ပြည်ချင်းကြီးအသိပေးထိတ်ခေါ်လိုက်ပါစေ။